မှာကျွန်တော်တို့ပထမချက်ကကွန်မရှယ်လီအရန်ပေါက်တယ်ပေါ့အရန်ပေါက်လို့ဆိုတော့ဒီပေါ့အရန်ပတ်စံရပြောင်းတော့ပရိုဒျူဆာသိပါတယ်အာပတ်စံကတော့သူထိုက်တဲ့ amount တခုကျွန်တော်ရတယ်အာခုနပြောတဲ့အမှုပညာအောင်လို့ကသူကြိုက်တဲ့ပုံမူတရားပေါ့ကျွန်တော်ဆိုချက်ကလာပြန်ကျွန်တော်မကြိုက်ဘူးကျွန်တော်ဟာတာကလာပြန်ကျွန်တော်မကြိုက်ကျွန်တော် action ကားကြိုက်တယ်ဆိုအဲကျွန်တော်လည်း action ရိုက်တယ်အဲ action ကြိုက်တဲ့လူကလည်းကျွန်တော်ကောင်ကြိုက်လိမ့်မယ်ဒါပေမဲ့အချက်ကားကြိုက်တဲ့လူတဲကကြိုက်တဲ့လူမျိုးဆိုလို့ရှိရင်ဒီကားကသူတို့တိုက်မဟုတ်တယ်သူကြိုက်ချင်မှကြိုက်မယ်အဲတော့အမှုပညာအောင်ပြန်မှုကတိုင်းတာခတ်တယ်ဒါလူဝင်တဲ့ပုံစံကျွန်တော် commercially ပတ်စံရတဲ့ပုံမှာတော့ကျွန်တော်တို့တော်အဆင်ပြေပါကျွန်တော်တို့တော်တော်ရတယ်ပေါ့နော်ဒီအဲ့ဒီ figure ကိုလည်းကျွန်တော်တို့ဒီမှာကသေးမှာကျွန်တော်ကပြဒီမှာနိုင်ငံမှာလူဘနဲ့သိန်းဝင်တယ်ဘနဲ့တန်းဝင်တယ်ဆိုတာ figure ကိုကျွန်တော်တို့ယူလာပြီးတော့ဒီမှာကျွန်တော်တို့ပြတဲ့အခါမှာ okay အာဒါဆိုလူဝင်တာများတယ်ဟုတ်ပြီရုပ်ရှင်ကြည့်မယ်ဆိုဖြစ်လာအဲ့တော့ရုပ်ရှင်ဒီမှာပြခွင့်ရတဲ့တကယ် one of the facts ပေါ့နော်ဟုတ်ဒီအချက်တစ်ချက်ကလည်းအဲ့ဒီမြန်မာနိုင်ငံမှာဘယ်နှစ်ယောက်ဝင်လဲဆိုတဲ့ figure ကိုကျွန်တော်ဒီမှာပြခဲ့ရတယ်ဟုတ်